ုံရခိုင်ပြည်ချမ်းနေပြည်သူဆက်ဆံရေးဦးစီးဌာနကွန်မြူနတီစင်တာခန့်မှ၌ကျောင်းသားကျောင်းသူလူငယ်လေးများနေရာတီအလက်ရများမှာအချိန်ကိုကျိုးရှိစွာအသုံးချတတ်စေရန်နဲ့ပကြီးပညာကိုစနစ်တကျတက်မြောက်စေရန်ရည်ရွယ်ကနေရာတီခြေကံပကြီးကွန်ပျူတာပကြီးနဲ့အင်္ဂလိပ်စာဂရမ်မာသင်တန်းများကိုဖွင့်လှစ်ပေးနေတယ်လို့သိရပါတယ်။ခြေကံဂရမ်မာသင်တန်းနဲ့ကွန်ပျူတာပကြီးသင်တန်းကိုတက်ရောက်နေရဖြစ်ပါတယ်။ဟိုဂရမ်မာဆရာလည်းဒါတို့ပေါ့ဆက်ရှိလက်ရှိနေမိရမျက်နှာလေးကိုဖြေချပေးရတယ်ဒီရတဲ့မိခွင်းဤခွင်းရတဲ့ကျေးဇူးတင်ပါတယ်။နွေရတီတင်နှံများကိုမလ၄ရက်နေ့ကစတင်ဖွင့်နေတင် जा နေတာဖြစ်ပြီးမလ31ရက်နေ့ထိတလကြာတင် जा ပြီးမှဖြစ်ပါတယ်။ဖွင့်ဝဲခန်းနာသူစကန်းတိုင်းဒေသကြီးဆိုရဖွဲ့ဝင်းကြီးကျုံနဲ့တာဝန်ရှိသူများတက်ရောက်ခဲ့ကြပြီးတင်နှံများဖွင့်လှစ်နိုင်ရေးအတွက်ထောက်ပံ့ငွေများပေးအပ်ခဲ့တယ်လို့လည်းသိရပါတယ်။ဒီမှာ grammar ရဲ့ printer ပကြီးရဲ့နောက်ပြန်ကြရအောင်ဖြစ်ပါရဲ့ရှင် grammar ကတော့တင်းလာနေတော့ကြာအထိနေ့လည်တနာရီရ2နာရီဖြစ်ပါရဲ့ရှင် computer ပကြီးကတော့စနေတနေ့မနေ့ကိုမနက်10နာရီရနေပြီးတော့နေ့လည်12နာရီဖြစ်ပါရဲ့ရှင်သူမိဒီမှာတင်ကြတက်ပြောင်းလာတာအရင်ကုန်ပါရဲ့ရှင်ဆရာဆရာမတွေလည်းပြန်လာနေရပြီးတော့ကြာပြပါရဲ့ရှင်ဒီတင်နှန်းနဲ့အင်္ဂလိပ်စာ grammar တင်နှန်းများကိုနေ့စဉ်တနင်္လာနေ့မှာတောက်ကြနေ့ထိ၎င်းကွန်ပျူတာပကြီးတင်နှန်းကိုပတ်စဉ်စနေတနေ့နေ့များမှာတင်ကြပေးနေတယ်လို့သိရပါတယ်ကွန်ပျူတာကြည့်တဲ့မှာတက်ရောက်နေတဲ့ဒေသဖြစ်ပါရယ်။ကွန်ပျူတာတင်တဲ့ဆရာမလည်းအဲချစ်ချစ်တက်ချစ်နဲ့ပြပြရတော့ကိုယ်ချင်းပကြီးပြန်မလည်းပါဝင်ချင်းပါဝင်မှုအဲသိမှုရှိပါရယ်။အခြေခံပကြီးတင်နှန်းမှာတင်နှန်းသားတင်နှန်းသူ60ဦးအင်္ဂလိပ်စာဂရမ်မာတင်နှန်းမှာ40ဦးနဲ့ကွန်ပျူတာပကြီးတင်နှန်းမှာ20ဦးစုစုပေါင်းတင်နှန်းသားတင်နှန်းသူ120ဦးတက်ရောက်နေကြတာဖြစ်ပါရယ်။ဒါကွန်ပျူတာကြီးဒီမှာလာတက်နေရပါဗျာကွန်ပျူတာတင်နေဆရာမလည်းစိတ်ရှိတစ်ရှိတင်ပြီးတော့တော်တော်လေးတက်ပါရဲ့ဗျာဒါမဲ့ဘူးရေဝါစီယိုပြိုင်ပွဲမှာလည်းဝင်ပြိုင်ဖို့စိတ်ကြီးပါရဲ့ဗျာကွန်ပျူတာဒီကြောင်းပေးရမှာညဆက်ဦးဌာနနေပြီးတော့လူတင်နေနေဖွင့်နေပြီးတော့ကျွန်တော်တို့ကအများကြီးကြိုးရှိပါတယ်ဗျာဟုတ်ကျွန်တော်တို့ညဒီညဒီကြောင်းပေးရနေမှာအချင်းတို့အချင်းတို့ကြိုးရှိတာပေါ့ပေါ့ဆုံးလေးရပါတယ်မုံရခိုင်ပြင်ကြိုင်းနေပြီးသူစံရဲ့ဦးစီးဌာနအနေနဲ့ယခုဖွင့်လှစ်နေတဲ့နွေရတီခမဲ့ခြေကံကြီးကွန်ပျူတာပကြီးနဲ့အင်္ဂလိပ်စာဂရမ်မာသင်တန်းများတို့တက်ရောက်နေတဲ့ကျောင်းသားကျောင်းသူလူငယ်လေးများကာယညာနာဖွံ့ဖြိုးတိုးတက်စေရန်နဲ့စာကြည့်ရိုက်ကိုအသုံးပြုတဲ့လေ့ထရရှိသင်ရန်အတွက်သိပညာပေးနိုင်ငံကစာဆောင်များပြသပေးခြင်းစာဖတ်ဝိုင်းများဆောင်ရွက်ပေးခြင်းနဲ့ပျော်ရွှင်ပွဲရဂိမ်းတိုင်ပွဲများကိုပြုလုပ်ပေးတယ်လို့လည်းသိရပါတယ်ဒီတဲ့ရင်ကိုမုံရခိုင်ပြည်ချိုင်းနေပြည်သူ့ဆန်ရေးဦးစီးဌာနမှပေးပို့တာဖြစ်ပါတယ်ရှင်။